မြန်မာနိုင်ငံကြောင်ကျောင်းစစ်မှတ်တမ်းရှိဖုန်းနံပါတ်က3999888350နောက်တစ်လုံးက3996464880ထားရမင်းတန်စကန်နိုင်ပြောရှင်ကြပါစီပြောပါလေပြော